ဟုတ်မယ်မင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့တော်ဝန်ကွန်ပျူတာဟတ်ဝဲနက်ဝတ်ထရိနင်းဆိုလူရှင်းစံနာကကြိုးစားပါတယ်ကျွန်တော်နာမည်ကျော်စုပါကျွန်တော်တို့ဒီနေ့လက်ဆင်4အနေနဲ့ယူနီကုတ်မှာပတ်စင်နေကင်းစီရရနေတယ်ကျွန်တော်ပြောပြသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ယူနီကုတ်မှာပတ်စင်အဆင့်နေကင်းစီရရတဲ့လေဘယ်လိုရရမယ်ဆိုတဲ့အတွက်ဆိုရဲကြောင်းကျွန်တော်ပြောပြသွားပြီး
ချင်းရိုက်မယ်ပြီးရင်ကိုရိုက်ချင်တဲ့ကာဒီရိုက်ပြီးရင်ဒါလုံးချင်းတစ်ထောင်ငယ်တက်တက်တူဆိုပြီးတော့ရိုက်ပါမယ်โอเคအဲ့တော့ကျွန်တော် Microsoft Word မှာဒီပတ်စင်ရိုင်လေးကို Unicode နဲ့Unicode ပြည်တော်စုဖုန်းအောင်တုံးပြီးတော့ပတ်စင်ရိုင်လေးကိုကျွန်တော်ပြပြသွားဖြစ်ပါမယ်အဲ့တော့ကျွန်တော်တို့ရဒီမှာ Microsoft Word ဆိုတဲ့ဒီ software လေးကိုဖွင့်လိုက်ပါပြီးရင်ကျွန်တော်တို့ဒီမှာ home tag ကိုသွားပြီးတော့ပြည်တော်စုဖုန်းကိုရေးပြပါအကိမ်းမှမရှိဘူးဆိုရင်ကိုယ့်ကိုလက်နဲ့ရိုက်ရှာပါ PYI ဒီရင်ပြည်တော်စု Okay ဒီလိုမျိုးရိုက်ပုံရိုက်နေတယ်ဒီလိုဖောင့်ရွေးတာတွေကျွန်တော်ပြီးမှ Microsoft Word lesson ရောက်ရင်ကျွန်တော်ပြန်ထပ်ပြီးတော့ရှင်းပြသွားမှာဖြစ်ပါတယ်ဟုတ်ပြီပြည်တော်စုဖုန်းရိုက်ပြီဆိုရင်ကျွန်တော်တို့ရဲ့ဒီမှာပြည်တော်စုဖုန်းရိုက်ပြည်တော်စုဖုန်းပေါ့เนาะပြည်တော်စုဖုန်းနဲ့ကျွန်တော်တို့ဒီရိုက်မယ်ပေါ့ရိုက်တဲ့ခါမှာကျွန်တော်တို့မြန်မာစာရွေးမယ်ကျွန်တော်စတေမတင်တဲ့ software တော့ key magic software လေးဖြစ်ပါတယ်เนาะ key magic software နဲ့ရိုက်မယ်အဲ့တော့တက်ခုနကပြောတဲ့အတိုင်းပဲတက်ကတူတက်က 8f ကကြီးတာလုံးနေချောင်းရဲ့လက်တက်2ဟုတ်ပြီเนาะအဲ့တော့ဘယ်လိုရိုက်ဝါလဲဆိုရင်တောင်းမူရိုက်တယ်ပြီးရင်ကကြီးရိုက်တယ်ပြီးရင်အောက်ကကကြီးရိုက်ဖို့အတွက်ကျွန်တော်တို့ဘာရိုက်လဲဆိုရင် shift နဲ့ f နဲ့ကိုတွဲပြီးတော့ဖြီးထားတယ်ပြီးရင်ကိုရိုက်ချင်တဲ့ကကြီးရိုက်တယ်ပြီးမှအလုံးနဲ့ချောင်းရင်လက်သက်သူဆိုပြောရိုက်တယ်။ Okay ကျွန်တော်ပြန်ရိုက်ပြပါမယ်။တောင်းမူကာကြီး shift f shift နဲ့ f နဲ့လိုက်တိုင်းဂလိုမျိုးလေးပေါ်လာပါတယ်နော်ဒီလိုမျိုးလေးပေါ်လာရင်ကိုရိုက်ချင်တဲ့အောက်ကတက်ကာကြီးရိုက်တယ်။ Okay shift တက်က shift f ကာကြီးဒါအလုံးနဲ့ချောင်းရင်လက်သက်သူတက်ကသူဟုတ်ပြီနော်မိတ်ထီလာမိတ်ထီလာရိုက်မယ်မိတ်မိတ်တီလာမိတ်တီလာတော့ဘယ်လိုရိုက်မလဲပေါ့မာလုံးကြီးတင်ရိုက်မယ်တောင်းမူရိုက်မယ်ဘင်းအောက်ကဒီထပ်စင်မျိုးရိုက်ချင်တယ်ဆိုရင် shift နဲ့ f နဲ့ကိုတွဲနှိမ့်မယ်ဘင်းထပ်စင်မျိုးကိုရိုက်မယ်အင်္ဂလိပ်စာနဲ့ number ဖောင်းကိုအင်္ဂလိပ်စာ number စာကီးဘုတ်ကိုပြောင်းတာ control နဲ့ရှင်းနေပါနော် control နဲ့ရှင်းနေ control ကိုဖြည့်ပြီးတော့ရှင်းနေပါတော်တော်ဆိုရင်အင်္ဂလိပ်စာနဲ့ key magic off လို့ပေါ်ရင်အင်္ဂလိပ်စာဖြည့်ပြီးတော့ပြည်တော်စု mm လို့ပေါ်ရင်မြန်မာသားဝင်ပါမယ်အကယ်၍မှအဲဆက်ထဲမှာ key magic မရှိဘူးဆိုရင်နော်ပြည်တော်စု form မရှိဘူးဆိုရင် key magic software နဲ့ပြည်တော်စု form မရှိဘူးဆိုရင်ကျွန်တော်ဒီမှာတောင်းလို့ရပါတယ် main task လို့အောက်ကထပ်စင်လို့ရမယ်ပြီးမှလုံးကြီးတင်စံကဒီ live channel လာဟုတ်ပြီနော်ကျွန်တော်တို့ကလေးမျိုးရိုက်တယ်မယ်ရိုက်ပါမယ်အဲ့တော့ဗုဒ္ဓဓမ္မဗန္ဒာโอเคကျွန်တော်အနေနဲ့ရိုက်ကြပါမယ်ဗုဒ္ဓရှင်း F ဗုဒ္ဓဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာကြားရတဲ့ဒီကော့ကိုလေ့ကျင့်မှုအတွက်ဒီဟာလေးစလုံးလေးတွေကိုကောက်ကိုလေ့ကျင့်ကြည့်ပါ game မှာလေ့ကျင့်နေတဲ့အခက်အခဲရှိရင်ကျွန်တော်ရဲ့ချက်ပေါက်တာမဟုတ် comment မှာလာပြီးတော့မေးနိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့နောက်ထပ်သင်ခန်းစာတွေထပ်ပြီးတော့သွားပါအောင်မယ်အခုပတ်စင်ရခြင်းပြီးရင်ကျွန်တော်တို့ကင်းစည်းရိုင်တွေထပ်ပြီးသွားပါမယ်အဲ့တော့ကင်းစည်းကဘယ်လိုလဲဆိုတော့ဥမာဒီလိုမျိုးပေါ့ English တို့နော်တနင်္လာတော့ဒါမျိုးရိုက်မျိုးကျွန်တော်တို့ကင်းစည်းရိုက်မျိုးလို့ခေါ်ပါတယ်။ Okay အင်္ဂလိပ်စာကိုအင်္ဂလိပ်လိုရိုက်အင်္ဂလိပ်ဆိုရဲစလုံးရိုက်မယ်ဆိုကျွန်တော်ဘယ်လိုရိုက်မလဲပေါ့။ I ငတ်တာအင်းပါဇက်ကဆိုတဲ့အတိုင်းပဲရိုက်ပါနော်။အဲငတ်တက်ကလေးအပေါ်ရောက်တင်တယ်ဆိုရင် Shift နဲ့ F ကိုနှိမ့်တိုင်းပြီးရင်ကားငယ်ပြီးရင်လာလုံးကြီးတင်ဘက်တက်လေးအင်္ဂလိပ်ဟုတ်ပြီနော်ဘယ်လိုရိုက်ရလဲဆိုရင် A ငတ်တက်ပြီးရင် Shift F ပြန်ကားငယ်ဘာလုံးကြည့်တယ်ပတ်သက်လေးအင်္ဂလိပ်
ဟုတ်ပြီနော်တင်ချာဆိုလဲလို့ပဲဒါရေးငတ်သက်တင်ဒါလေးပေါ်ရောက်ချင်တယ်ဆိုရင် shift နဲ့ f ကိုနှိပ်လိုက်ခောက်ဝေးချက်ပေးစီချာချာပတ်သက်ကဆိုတဲ့တိုင်းရိုက်တော်ရပါမယ်နော်ကျွန်တော်တို့ပြည်တော်သူအဖောင်း vinegar ဆိုတာကကျွန်တော်တို့ငယ်တော့မြန်မာသားကိုတင်ကြရတဲ့အတိုင်းပဲကိုပါးစက်ကဆိုတဲ့အတိုင်းရိုက်တော်ရုံပဲနော်ဘာမှအခက်အခဲမရှိပါဘူးโอเคအားလုံးကျေးဇူးတင်ပါတယ်နောက်ထပ်သင်ခန်းစာတွေမှာထပ်ပြီးတွေ့ကြအောင်နော်